ဒီဘယ်ဇင်ရီဗျူးမီဒီယာနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ညီမကြည့်ရှင်းသက်ပါဟုတ်ကဲ့ဒီနေ့ဒီပစ္စည်းတွေချက်ပစ္စည်းတွေကျွန်တော်တို့ကြောင့်ရှိပါတယ်ရှင့်ဟုတ်ကဲ့ဒီကျောင်းရဆိုလို့ရှင်ဒီဗီဒီယိုအရင်ကိုကော်ပီနေတဲ့ကျောင်းဖြစ်ပါတယ်ဟုတ်ကဲ့ဒီကျောင်းဆိုလို့ရှင်ဒီဗီဒီယိုဒီတဘောကတာတာချက်တန်နေတဲ့အရင်ကိုလောက်ပါနေတဲ့ကျောင်းလေးဖြစ်ပါတယ
ဟယ်လိုအလောဝမင်္ဂလာပါခင်ဗျာဒီဖိလင်မီယာမှာပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်ခင်ဗျားဆိုပါဒီနေ့မှာဆိုလို့ရှိရင်ကျွန်တော်အရန်ကိုပြောစရာကောင်းတဲ့ထွေလေးတစ်ခုသွားနေပါတယ်ခင်ဗျာဒီထွေကကျွန်တော်ဘယ်လိုလားမလဲဆိုတော့ဒဝဲမြို့ကနေပြီးတော့ကျွန်တော်တို့တနာရီတော့ဆိုင်ငယ်စီးပြီးတော့ကျွန်တော်ဟိုတကြက်တော်ရွာမှာ တကြက်တော်ရွာနေပြီးတော့အဲဒီဇေယျနေပြီးတော့လမ်းခွဲနေပြီးတော့ဝင်ရအဝင်လမ်းကဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်စုကီရန်စုကီရွာဆိုတာရှိရဲ့အဲ့ရန်စုကီရွာနေပြီးတော့ဒီတို့ပဲစေကျော်သွားမှာဖြစ်ပါတယ်အခုတော့ကျွန်တော်လမ်းခွဲလက်တင်ရရောက်နေပြီအာနောက်မှကျွန်တော်တို့ဖွဲ့နေတူလက်ကြည့်ကြအောင်နော် မင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ဖွဲ့ဒီတော့ဖြစ်နေပါပြီဗျာအဲကမ်းခြေတော့ရောက်တော့မှဖြစ်တယ်မင်္ဂလာပါခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်ဒီပဲစစ်ကြော်သွားမဲ့လန်ကီတက်ဝဲကိုရောက်နေပါပြီအခုကျွန်တော်ဒီတော့ကိုဖြစ်နေပါပြီပေါ့နော်ကျွန်တော်ဖွဲ့ကကျွန်တော်အရှိမသွားနေကြပြီတက်ဖို့ရိုက်လက်သူလည်းရှိပါတယ်ခင်ဗျာ ကျွန်တော်ရန်စုကီအော်ကိုရရှိနေပါပြီဒီအော်နဲ့ပြီးတော့ကျွန်တော်ပဲစင်ကျော်တောင်းမှာဖြစ်ပါတယ်အဲကျွန်တော်တို့ဖွင့်ပြရေခါတွေတင်နေပြီလုံးစရာရှိရလုံးနေပြီခင်ဗျာ ခင်ဗျာအခုကျွန်တော်ပဲစေကျော်မှာဆိုလို့ရှိရင်အရန်ကိုလှပပါတယ်ခင်ဗျာဘယ်လိုဒီလှပလဲဆိုတော့ကျွန်တော်ပြောပြဟိုမရလောက်အောင်ကိုတော်တော်လေးကိုလှပါတယ်ခင်ဗျာဒီမှာဆိုလို့ရှိရင်တပွားလုံး
ပေးနေတဲ့တန်တော်ကြောက်တန်းတွေကြောက်ဆောင်ကြီးတွေအရောင်းလာပါတဲ့ရှုကင်းတွေရှုတော့ရမျိုးမျိုးရှိပါတယ်ခင်ဗျာအဲ့လိုရှုတော့တွေကိုမိတ်ဆွေတို့ကိုတစ်ခါတော့လာကြည့်စီခြင်းမှာလဲခင်ဗျာတကယ်လို့မိတ်ဆွေတို့လာမယ်ဆိုလို့ရှိရင်ကျွန်တော်ဘောတော့ဒီနေ့တော့တန်းရှိတာပေါ့နော်အဲ့တော်တန်းလေးကိုဖျက်ဖျက်လာမယ်ဆိုလို့ရှိရင်အမိုက်တွေကိုလည်းတကူမပြချခဲ့ဘူးအာလီလက်ထပ်မှတိပေးခြင်း
ပေါ့အဖိုးတာပေါ့နော်အဲရေထွက်ပစ္စည်းလေအလှပတွေရှိတဲ့အတွက်ကြောင့်ပေါ့နော်ဒါလေးကိုလည်းပဲမိတ်ဆွေတို့ဟိုယူဆောင်မသွားဘဲနဲ့သူနေရာနဲ့သူမြင်းလှပနေရပေါ့နော်အဲလေးကိုလည်းပဲကျွန်တော်နဲ့ပံ့ပိုးကူညီပေးစေချင်ပါလေခင်ဗျာအခုဆိုလို့ရှိရင်ဒီကျွန်တော်တို့မိုက်ကောက်နေပြီပေါ့နော်ကျွန်တော်ပြန်ဟိုအေးပြန်လက်ခီးနီလာပြီဆိုတော့ကျွန်တော်တို့ကန်ချေလေးကိုကန်ချေမှာအနည်းငယ်တရာအလ
ဒီကမ်းခြေတစ်ခုလောပေါ့เนาะအမြင်နဲ့အာစီမင်တာလှပနေမှာဖြစ်ပါတယ်ခင်ဗျာအားလုံးကျွန်တော်တို့နဲ့အတူမှန်မှန်ပဲကြပါနဲ့အတူတူပြောကြအောင်เนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ โอเคအားလုံးပဲဗီဒီယိုပိုင်းကြည့်ပြီးသားပြီဆိုတော့အားလုံးပဲစိတ်ဝင်စားသားလိမ့်မယ်လို့ထင်ပါတယ်ရှင်ဒါကြောင့်မို့လို့ဒီပက်စင်ကျောင်းကိုရှင်ကြည့်လို့မဖြစ်မနေတွားရောက်တဲ့လို့ထင်ပါတယ်ရှင်နောက်ရက်တွေမှာလည်းကျွန်တော်ဗီဒီယိုကိုကြည့်ပိုင်းကိုပြန်နေပြီးတော့စိတ်ဝင်စားဖွယ်ကောင်းတဲ့ဘလို့နေရာတင်ဆက်နေတယ်ဘလို့အင်ဖော်မေးရှင်းတွေကိုဒီပြင်လက်ဆိုတာကိုစောင့်မျှော်ရင်းနဲ